လွမ်းတာပေါ့အဲအနုပညာသမားအနုပညာလုပ်ပဲလုပ်ချင်တာလေအဲ့တော့အခုလိုလောလောဆယ်ကိုကားလေးကြိုက်ဒီခဏနားတဲ့အချိန်မှာတော့အဲအရန်ကောင်းလေစိတ်အိမ်မှာထပ်ပေါက်နေတယ်ဘာမှတော့မရှိဘူးပေါ့အဲအိမ်မှာပဲဇလန်တွဲလေးတွေကြည့်ကိုမပါတဲ့နေ့တွေဆိုရင်ဟင်းတွေထမင်းတွေချက်ကျွေးတယ်အဲချစ်မောင်ကျော်ပေါ့အဓိကချစ်မောင်ကျော်စစ်စတားကြီးချစ်မောင်ကျော်ဆိုအားလုံးသိတယ်အဖွဲ့သားတွေကကိုနဲ့ကာရီတာမိမယ်အဲကိုနဲ့နေရာလေးပေါ့နော်တကယ်ရမယ်ဆိုရင်တော့အဆင်ပြေပါတယ်ရိုက်ကူးခွင့်ပေါ့နော်ကိုနဲ့ကာရီတာလေးမိတဲ့နေရာလေးချိန်တော့ရိုက်ဖြစ်ပါတယ်ဟုတ်ကျောက်ရတယ်ဆိုတော့ဒါရိုက်တာကစင်းပေါ်မှာဆိုတာပြင်မဲ့လေဟုတ်တယ်မလားဒီရိုက်ကွဲပေါ်မှာပြင်မဲ့လေသူ့စကားတော့နားထောင်ရတာပေါ့ယောက်ျားရချင်းမရချင်းထက်သူ့ရဲ့ကံပေါ့နော်အပြိုကြီးဖြစ်တဲ့သူကအပြိုကြီးစားတာပါတဲ့သူကအပြိုကြီးဖြစ်မှာပဲဟုတ်တယ်မလားအပြိုကြီးဖြစ်ချင်ပါတယ်လို့လည်းလုပ်လို့လည်းမရဘူးအဲ့ပေါ့အပြိုကြီးစားတာပါတယ်လို့ပဲပြောရမှာပေါ့ကလေးတွေလည်းမဟုတ်တော့အခုအသက်ပဲအရောက်ဆိုရင်39 40ဖြစ်နေပြီအဲ့တော့သေးရွက်လို့လို့ရေခုံတာမဟုတ်တော့ဘူးတွေကအဲ့တော့ဒါတွေကိုသိပြီးတော့ပါဖြစ်တော့ဟုတ်ချစ်တရားအများကြီးရှိတယ်တွေ့ကြမလို့ကို့မှာချစ်တင်များကြီးရှိတယ်စိန်တော့ရဲ့မြေ Lucky Diamond Design got take down with a moonga I'm a can no you moonga ya the fan you know me all out คนตาไม่กังนอ I know a dream show youလက်ကားတာမြမပြီမှာအတန်ဆုံးစိန်ဆိုင် Lucky Diamonds မင်္ဂလာပါသဗ္ဗတာဟာဒီသားတော့ဟိုတဲ့မပိုင်တို့ပေါ့မပိုင်တို့ကလမ်းဖိတ်လို့လာခဲ့တာပါရှင်အခွေလာကြည့်ရတယ်သိကြည့်ဝင်တဲ့မိမအဲဟိုဟာအဲဇလန်လေးကတော့နည်းနည်းစမ်းသစ်မဲ့ဆိုတဲ့သဘောလေးပေါ့နော်စမ်းသစ်မဲ့ဆိုတော့အဲနည်းနည်းအပြင်မှာခြေမိုးနေတဲ့သဘောလေးတွေပေါ့အဲ့အဲ့တိုင်းလေးပါသိတော့မကြည့်ရသေးကြည့်ပြီးမှပဲပြောရမှာပေါ့ဘူကိုလည်းလက်ချင်စရာတော့မရှိပါဘူးစိတ်ကြီးလည်းဝင်စရာတော့မရှိပါဘူးအဲလောလောဆယ်တော့ဘာမှတော့စီစဉ်တော့မရှိသေးပါဘူးရှင့်ဟုတ်ရိုက်ကွေးလေးတော့နားထားပါတယ်အဲရှင့်မှာတော့အမတီကိုအတွင်းနဲ့ပြည်အောင်တက်ကတိရဲ့ပြီးတော့ရောင်းစုံချက်မျိုးကလေးရဲ့အဲအဲ့နှစ်ကားမှတော့ပါဝင်ပြောဆောင်ထားပါတယ်အဲလောလောဆယ်တော့အားလေးမရှိပါဘူးအဲဇလန်တို့လေးတော့ရိုက်ရတာကောင်းပါတယ်ဘာလို့ဆိုတော့ပြိဿတ်ပေါ့နော်တဘိုင်းနဲ့တဘိုင်းဆော့ဆောက်မှုလေးတွေပူပူတံပူလေးမြင်မြင်သွားတယ်အဲ့လိုမျိုးပေါ့အဲရုပ်ရှင်ဆိုရင်တော့ရုပ်ရှင်ရဲ့အပိုင်းပေါ့နော်အခုဒါပေမဲ့ဗီဒီယိုကလည်းမရှိတော့ဘူးလေရုပ်ရှင်ကလည်းနားထားတာကြာပြီးအခုမှပြန်ပြီးတော့ပေါ့နော်ရုံပေါ်ပြန်တင်တဲ့အတွက်ပေါ့ဇလန်တွဲလေးမှာကြာတော့ဟိုကြာရနေရပေါ့အဲပါဝင်ပြုတ်ဆောက်ပါတယ်လို့အဲ့အမြင်တဲ့ဇလန်တွဲလေးပေါ်လာလည်းကောင်းပါတယ်ဟုတ်လွမ်းတာပေါ့အဲအနုပညာသမားအနုပညာလုပ်ပဲလုပ်ချင်တာလေအဲ့တော့အခုလိုလောလောဆယ်ကိုကားလေးကြိုက်ဒီခဏနားတဲ့အချိန်မှာတော့အရန်ကောင်းလေစိတ်အိမ်မှာထပ်ပေါက်နေတယ်ဘာမှတော့မရှိဘူးပေါ့အဲအိမ်မှာပဲဇလန်တွဲလေးတွေကြည့်အဲဒီလိုပဲပေါ့ရုပ်ရှင်ရင်ကတော့အရင်တော့လိုအရင်တော့ဆိုခဏခဏခီးတွေထွက်ရတယ်လေအခုမထွက်ရတော့ဘူးပေါ့အဲနည်းနည်းတော့နည်းနည်းတော့ခြေလမ်းလေးနဲ့ကျဲသွားခီးထွက်ရတယ်မတရားဆိုရင်တော့အများကြီးပဲဒါပေမဲ့အခုလက်တလောလေးပေါ့နော်ဖြစ်ခဲ့တဲ့ဟာဆိုရင်တော့ MRTV 4နဲ့ပေတရားမှာသွားရိုက်တာပေါ့သွားရိုက်တော့အဲအဲ့ဒီမှာကိုမပါတဲ့နေ့တွေဆိုရင်ဟင်းတွေထမင်းတွေချက်ကျွေးတယ်အဲချစ်မောင်ကျော်ပေါ့အဓိကချစ်မောင်ကျော်စစ်စတားကြီးချစ်မောင်ကျော်ဆိုအားလုံးသိတယ်အဖွဲ့သားတွေကအဲအဓိကကတော့အားဆိုင်မှုကတော့အခုဒီပါပဲရောက်တော့ကြတော့ကြားရနေရလေးတည်ဥဆောင်ရတယ်အဲ့ဒီပုံမှာမှကိုယ့်ရဲ့အဲအာဝင်တဲ့ဇက်ကွက်အဲကာရိုက်တာပေါ့အဲ့ဒါလေးပေါ့အကောင်းဆုံးကြိုးစားတာပါပဲဟိုအားဆိုင်တာကတော့ဗီဒီယိုလည်းဒီတိုင်းပါပဲရုပ်ရှင်လည်းဒီတိုင်းပါပဲဇလန်တွဲလည်းဒီတိုင်းပါပဲဘာမှမလုပ်ဖြစ်ပါဘူးအဲဒီကိုဗစ်ကာလမှာနားတဲ့အချိန်မှာတကယ်ချင်းနေဈေးအောင်နဲ့အွန်လိုင်းဈေးပေါ့နော်ရောင်းတဲ့အချိန်မှာတရားအောင်တစ်ခါတလေဝင်ရောင်းဖြစ်ပါတယ်လောက်ပါပဲဟုတ်ကိုယ်တိုင်းကိုယ်တိုင်းဈေးရောင်းနေတဲ့ခက်သားချက်လေးလည်းနည်းနည်းလောက်ပြပါဦးကိုယ်တိုင်းအွန်လိုင်းဈေးဆိုအရင်တော့ live ခဏခဏလွှင့်နေကိုယ့်အကူပေါ်ပဲသွားတယ်မလုပ်တယ်ပေါ့တကယ်တကယ်ဈေးရောင်းဖို့အဲဒီပေါ့နော် online ကင်မရာအခြေပေါ့နော်ဒီ Facebook ကနေရောင်းကြတာဆိုတော့ online နေရောင်းတာဆိုတော့အဲ့ကြတော့ကိုယ်က shoot motion နဲ့ဖြစ်သွားရအပြင်မှာဘလောက်တွတ်တွတ်အဲ့မှာကြကိုယ်ကဘလို့မှအဆင်မပြေတော့တကယ်ချင်းတွေကတော့အဆင်ပြေတယ်ပေါ့နော်ကိုယ်ကကြတော့နည်းအခုချိန်တည်းကိုသူတို့ဆွဲခေါ်ပြတယ်ဒါပေမဲ့ကိုကိုတိုင်းကလည်းနည်းနည်းရှိန်လို့ဖြစ်နေတိတ်တော့မရောက်တတ်သေးဘူးဟုတ်ကိုနဲ့ကာရီတာမိမယ်အဲကိုနဲ့နေရာလေးပေါ့နော်တကယ်ရမယ်ဆိုရင်တော့အဆင်ပြေပါတယ်ရိုက်ကူးခွင့်ပေါ့နော်ကိုနဲ့ကာရီတာလေးမိတဲ့နေရာလေးချိန်တော့ရိုက်ဖြစ်ပါတယ်ဟုတ်အဲ့ဒါတော့မရှိဘူးလေအောင်လို့ခေါ်တဲ့ဟိုကဘာလို့ရမယ်ဘာလို့ရမယ်ပြောပြီးသားလေအဲ့ဒါပါပဲဒါရိုက်တာရဲ့တက်ပြောပြီးသားဘာလို့ရမယ်ဆိုတာအဲ့ဒါလည်းသိပြီးသားကျောက်ရတယ်ဆိုတော့ဒါရိုက်တာကစင်းပေါ်မှာဆိုတာပြင်မဲ့လေဟုတ်တယ်မလားဒီရိုက်ကွဲပေါ်မှာပြင်မဲ့လေသူ့စကားတော့နားထောင်ရတာပေါ့နားထောင်ရတာပေါ့ဆိုတာသူလုတ်ခိုင်းတဲ့ဟာသူကြိုက်တဲ့ idea လေးပေါ့လုတ်ခိုင်းတာပေါ့တော့ပါပဲဒါဒီကာလမှာတော့ဒီတိုင်းမှာပဲအေးဟိုဟာသားစုနဲ့ပဲအဖေမေ
အဲဒီမှာလေးရှိရင်ညီမလေးရှိတယ်တော့ပဲဟိုတန်းနေမိသားစုမောင်နှမတွေကကြာတော့အိမ်ကွဲသွားအိမ်ကွဲနေကြတာဆိုတော့အဲအိမ်မှာထမင်းချက်ဟင်းချက်ကလေးထိတ်မို့ပြောကြီးဆိုတယ်ဟောအဲ့ဒါတော့လားအဲအဲ့ဒီဟာရှေ့မှာလည်းဖြေမှုပါတယ်အဲအိမ်တော်ဆိုဘောကွန်လေဘောကွန်လေယောက်ျားရခြင်းမရခြင်းထက်သူရကံပေါ့နော်အပြိုကြီးဖြစ်တဲ့သူကအပြိုကြီးစာတာပါတဲ့သူကအပြိုကြီးဖြစ်မှာပဲဟုတ်တယ်မလားအပြိုကြီးဖြစ်ချင်ပါတယ်လို့လည်းလုပ်လို့လည်းမရဘူးဟုတ်အိမ်တော်ဆိုးသီးကြတဲ့သူကဖြောင်းနေနဲ့လေအိမ်တော်ကြရင်လည်းကြတာပဲဟုတ်အိမ်တော်ကြခြင်းနဲ့40ကျော်မှကြခြင်းနဲ့50လည်းကြရင်ကြတာပဲဒါပေမဲ့တစ်ခုပေါ့နော်သူရဲ့ဒါတာသူရဲ့အဲဘယ်လိုပြောပြရမလဲအချိန်ပေါ့နော်ရှိသေးတာပဲဟုတ်တယ်မလားတချို့ကြလည်းအိမ်တော်ဆိုးသီးကြပွဲသွားတဲ့သူတွေရှိကြအဲ့ပေါ်မှာဒီလိုလေးနေတာပဲကောင်းပါလေအပြိုကြီးစာတာပါတယ်အဲ့ပေါ်အပြိုကြီးစာတာပါလို့ပဲပြောမှာပေါ့အဲ့လိုအလိုမဟုတ်ပါဘူးဒါပေမဲ့စိတ်ကသူကနေသွားနေတာပဲလေခဏပြောလို့လို့မှမရတာဟုတ်တယ်ဟုတ်အခုချိန်မှာအိမ်နောက်ပြုတယ်ဆိုတာအရန်လွယ်တဲ့လွယ်ကူတဲ့ကိစ္စလည်းမဟုတ်လေတယောက်နဲ့တယောက်အဲသဘောထားချင်းတိုက်ဆိုင်မှာအဆင်ပြေမှာအဲ့ဒါကြီးအဆအဆရရာရှိသေးတယ်လေအဲ့ဒါကြီးမဟုတ်ဘဲနဲ့ခလေးတွေလည်းမဟုတ်တော့ဘူးလေဟုတ်တယ်မလားခလေးတွေလည်းမဟုတ်တော့အခုအသက်ပဲအရောက်ဆိုရင်39 40ဖြစ်နေပြီအဲ့တော့တည့်ရွက်လို့ရေခုန်တာမဟုတ်တော့ဘူးလေအဲ့တော့ဒါတွေကိုသိကြတော့မဖြစ်တော့ဘူး။ချစ်တယ်အများကြီးရှိတယ်။တွေ့ကြရမလို့ကို့မှာချစ်တယ်အများကြီးရှိတယ်။အများကြီးဆိုကို့ကိုချစ်တဲ့သူအများကြီးရှိတယ်လို့ပြောတာ။အဲလူပြန်လှူရှာမှုကတော့လောလောဆယ်ကတော့ဘာမှမရှိသေးပါဘူး။ဒါပေမဲ့ကို့တနေရာစာကိုနဲ့ဂိုက်တာမိတဲ့ဟာလေးကမ်းလှမ်းလာရင်တော့အရင်ဆက်ရဖြစ်နေမှာပါရှင်။